ကျွန်တော်တို့ဒီစာချုပ်ချုပ်တဲ့ဦးစည်းမှုဆိုရင်တော်များများရွှေပေါ့ဗျာဒါသူက2008ခုနှစ်ကနေသူအကြဆုံးသူအဓိကလက်မှတ်ထိုးခဲ့တဲ့လူဖြစ်နေတယ်ပြီးတော့ဒေါ်လာညွန့်ပြောင်းသွားတယ်ဒေါ်လာညွန့်ပြောင်းတဲ့အချိန်မှာကျွန်တော်တို့ဒီအဆောက်အဦနဲ့ပတ်သက်မဖြတ်သေးတဲ့အတွက်တိုင်တယ်တိုင်တဲ့ခါကျတော့ကျွန်တော်တို့အဆောက်အဦဖြတ်သိမ်းခြင်းဆောက်လုပ်ခြင်းကိုတရားဆွေးနွေးပါမယ်လို့သူပြောထားတယ်အစည်းအဝေးမှာအစာရှိပါတယ်ဆိုတော့နောက်တစ်ချိန်မှာဒေါ်သန်းသန်းနဲ့ပြောသွားတယ်ဒေါ်သန်းသန်းနဲ့ပြောင်းလာတော့3ယောက်ဒေါ်သန်းသန်းနဲ့ပြောင်းတဲ့အချိန်မှာကျွန်တော်တို့ဘာသာကားမျိုးပြောခဲ့လဲဆိုတော့ညဒီနင်တို့မပြေလည်ဘူးဆိုရင်လည်းဒီတမဝိုင်မောက်ပြည်သူဝိုင်ဖြစ်သိမ်းသွားမယ်လို့ချိန်ချောက်ခဲ့တယ်အများရှိမှာဆိုတော့ကျွန်တော်တို့ဒီရမှာတနည်းနေမှာ1000လောက်ရတာဆိုတော့ကျွန်တော်တို့ကိုကျိုးအတွက်ကျွန်တော်တောင်းနေရတယ်မဟုတ်ဘူးဒီမှာလွဲမဆိုဆောင်ရွက်နေမျိုးနဲ့တမဦးစည်းမှုတွေအချင်းမြေဝင်တန်းနေကြောင့်ဖြစ်နေတဲ့ကိစ္စတွေကိုကျွန်တော်တို့ကတင်ပြနေရပဲရှိတယ်အခုဒေါ်ကြီးကြီးရေအခုဒေါ်ကြီးကြီးရကနေနောက်တစ်ယောက်ထပ်ပြောင်းသွားပြန်တယ်ဆိုတော့အဲ့မှာနေမျိုးနဲ့တမဦးစည်းမှု9ယောက်လောက်ပြောင်းသွားပြီဗျာအဲ့ငါရောက်တော့ပြောင်းနေဆိုတဲ့ကကျွန်တော်တို့အနေနဲ့တကယ်ဖြည့်ရှင်းပေးမဲ့လူမလာနိုင်ဘူးလို့မြင်တယ်ခင်ဗျ။ကဲဝတ်တာမအောင်မြင်ဘူးဗျ။ကျွန်တော်လက်ရှိနိုင်ငံတော်သမ္မတဦးသိန်းစိန်ကိုလည်းတိုင်ကြားခဲ့တယ်။တော့ပြည်သူဟိုဟာပြည်သူကိုယ်စားလှယ်ကိုလည်းကျွန်တော်တိုင်ကြားတယ်။ပြည်အောင်စုဝန်ကြီးဦးအောင်မြင့်ကိုလည်းတောက်လျှောက်ပြောတိုင်နေရကြားရတယ်။ကျွန်တော်တို့စီမှာဘာမှပြန်ကြားစာမလာတဲ့အဖြစ်ပေါ့နော်။ဟိုတနေ့ကမှကျွန်တော်တို့ဒီ10ရက်နေ့ရက်စွဲနဲ့ကျွန်တော်ကြည့်လိုက်ရတယ်။ဒီမျိုးနဲ့သမ္မတဦးစည်းမှုပြလို့ပေါ့။ကျွန်တော်တို့မှာဦးစည်းမှုပြတာဟိုဦးဝင်းပေါ့ရန်ကုန်တိုင်းမှုဒုတိယညွှန်ကြားမှုဦးဝင်းရတယ်စာရေးတစောင်ထုတ်ထားတယ်။ဒီဟာကိုအရေးဆိုင်ရာအစည်းအဝေးကိုတဲ့အများဆန္ဒနဲ့ကျင်းပတယ်။ကျင်းပတဲ့အခါမှာမအောင်မြင်မာကအခင်းဖြစ်ပွားသူချင်းချင်းတည်ဆဲဥပဒေအရအေးအေးယူဆောင်ရွက်ရန်ဆိုတဲ့စာရေးတစောင်ညွှန်ကြားတယ်။ဒါပေမဲ့အဲ့စာပေါ်မှာကျွန်တော်သုံးသပ်ကြည့်တဲ့အခါကျတော့ကျွန်တော်တို့ကရက်ွက်ထဲမှာအခင်းဖြစ်ပွားနေအောင်နေရာလူနေရာမှာသမဝယ်မှာဝင်ကြီးဌာနမှာဖြစ်တယ်လွဲမဆိုဆောင်ရွက်သွားတယ်ကိုယ်စနစ်ဥပဒေကိုသူပြဋ္ဌာန်းထားတယ်အပြာထနာရဲ့ဥပဒေတိုင်းကိုလွဲမစွာဆောင်ရွက်နေတဲ့အကြောင်းကိုကျွန်တော်တို့ကထုတ်ဖို့ပြောကြားနေရတာရှိတယ်။ကျွန်တော်တို့ကတော့အခုလွတ်တော်ထဲမှာလွတ်တော်ဥက္ကဋ္ဌတို့လွတ်တော်တို့ထဲမှာရေးထားတဲ့စောင့်မှုရပါဗျာ။ပြည်သူအတန်လွတ်တော်ရဲ့အတန်လို့ပြောတယ်။ပြည်သူစံနာလွတ်တော်ရဲ့စံနာလို့ပြောပေမဲ့ဒီနေ့ချိန်ဒီလွတ်တော်ကိုယ်စားလှယ်ကိုတိုင်ကြားထားခဲ့ပုံနဲ့ဘာမှကိုကြီးဆောင်ရွက်ပေးခြင်းမရှိတော့ဘူး။ကျွန်တော်16ရက်တလတော့လူ့ခွင့်ရေးကော်မရှင်ကိုတိုင်ကြားခဲ့တယ်ဗျာ။ဒီနေ့နဲ့ဆိုရင်ကျွန်တော်တလနဲ့3ရက်တလနဲ့ပါပေါ့3ရက်ရှိပါပြီ။ဘာမှအကြောင်းပြန်ခြင်းမရှိဘူးကျွန်တော်တို့ဒီဝင်ကြီးပြီးတော့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးစိုးဝင်းကိုကျွန်တော်တို့စံရောင်းမြို့နယ်ပြည်သူ့ကိုယ်စားလှယ်ဦးစိုးဝင်းကိုကျွန်တော်တို့ကိုညီတောင်းတဲ့အချိန်မှာဦးစိုးဝင်းကဝင်ကြီးနဲ့တွေ့ရလို့ပြောရတာဒါပေမဲ့ဒီကိစ္စကိုရက်ထားပါလို့31ရက်8လမှာရက်ထားခိုင်းတယ်ဒါပေမဲ့လက်ရှိရန်ကုန်တိုင်းသမားနဲ့မြို့နယ်သမားဦးစည်းမှုပေါ့ရန်ကုန်တိုင်းဦးဝင်းမြို့နယ်သမားဦးစည်းမှုကဒေါ်တန်းတန်းနဲ့လက်ထက်မှာသူကဘာလုပ်ထားလဲဆို15ရက်9လဒီဆက်ဆောင်တယ်ဟိုညွှန်ကြားရေးမှူးချုပ်ကတော့သူကညွှန်ကြားလိုက်တယ်ဒါပေမဲ့အောက်ခြေမှာလိုက်နာမှုမရှိဘူး။အဓိကတော့ဗျာဒီလက်ရှိရက်ွက်ထဲမှာရှိရဲ့ရမီရက်ဖတွေအားလုံးနဲ့ဒီဟာနဲ့ဟိုမှာဝင်ကြီးဦးအောင်မြင့်နဲ့ကျွန်တော်တို့အစည်းအဝေးလုပ်ချင်တယ်။ဝင်ကြီးဦးအောင်မြင့်ကိုယ်နဲ့လာပြီးတော့ဆုံးဖြတ်တာကိုကျွန်တော်တို့လုပ်ချင်တယ်ဗျာ။